ဒါပေးဆက်ချက်တဲ့ချက်တဲ့ကောင်းပါလေပေါ့ဘီရောရှိကောင်းရှိမယ်ပေါ့နော်အခုကတော့မရှိတော့ဘူးထင်တယ်ကြောက်တော့မရှိလည်းမရှိပါဘူးဘယ်တော့အောက်မှာလူတွေအများကြီးဝမ်းကြည့်နေတာနင်စင်ပေါ်မှာရင်ကောက်လိုက်ဖင်ကောက်လိုက်နင်မရှက်ဘူးလားငါတော့ဝမ်းနေပါဘူးအဲ့လိုအရှက်မရှိပြတော့နင်ဝမ်းနေပါဟဲ့လားကြည့်ရတော့နင်ချက်စားငါထိုင်ကြည့်ချက် ဟုတ်တော့ရောက်တာမလုပ်နဲ့နေရာငါယူမဲ့မိမငါစိတ်အိမ်ကြပဲနေဒီကတော့ခက်ပေါ့အခုခက်မှာမြင်နေတွေ့နေရ ရူတတာပေါ့เนาะအချက်ကိုကိုးွယ်ရဲတူနေပေါ့เนาะဒါကတော့ပြန်မလဲရှိမှာပါဆိုတော့ညီမသားဆိုရင်တော့ဒီတဲကကတက်နေလို့မျိုးတိခံမနေနိုင်ဘူးပေါ့เนาะဘာလို့ဆိုတော့မသိဘူးမပြောတော့အများကြီးအတိတ်ပဲမဖွဲ့တော့ဘူးပေါ့เนาะချက်ဆိုတာချက်နေရရင်ပြီးပြီအများကြီးလည်းမမျော်လင့်ဘူးအများကြီးလည်းမလိုချင်ဘူး ပြီးတော့ကိုလောက်ဆရာရှိရည်လုံးမယ်မိသားစုနဲ့ချိန်ဖြုံးမယ်တကယ်ချင်းနေနဲ့ကုံဆုံးမယ်ချစ်စရာဒီလိုပါပဲပြောတယ်လို့ဟောချင်းနေရရင်ပြီးပြီပေါ့ဆရာမကြီးလို့တော့လည်းပြောလို့မရပါဘူးကိုကိုကိုလည်းဘာမှမခံထားဘူးလေအေးအေးဆေးဆေးပဲနေချင်တယ်အေးအေးဆေးပဲကိုကိုဘယ်လိုအေးအေးဆေးဆေးနေလို့ရမလဲပေါ့နော်ကိုလောက်ကိုဘယ်လိုအေးအေးဆေးဆေးနေကိုမိသားစုကိုအဆိတ်ချလက်ချနဲ့ ယုံကြည်နိုင်တဲ့နေရာပေါ့နော်တခုခုဆိုရင်တော့အဲ့လိုမျိုးကောက်ကိုစဉ်းစားတာပေါ့နော်အဲ့လိုမျိုးတွေးနေပေါ့ဆရာမကြီးတော့လည်းမဟုတ်ပါဘူးကောက်ကိုစဉ်းစားဆုံးဖြတ်ရတာပေါ့